အားလုံးပဲမင်္ဂလာပါအိုင်လီယာ knowledge sharing ကိုပြန်လဲကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်မိတ်ဆွေတို့ကိုပြောပြပေးမယ့်အကြောင်းအရာကပေါ့နော်ကျွန်တော်တို့email လည်းမသိတော့ဘူးကျွန်တော်တို့ password လည်းမသိဘူးဖုန်းနံပါတ်လည်းမသိတော့ဘူးဒီလိုမျိုးဖြစ်နေတဲ့ Facebook account တစ်ခုကိုကျွန်တော် login ဘယ်လိုပြန်ဝင်မလဲပေါ့နော် login ဝင်ခြင်းတဲ့အခါမှာဘယ်လိုပြန်ဝင်မလဲဆိုတော့အဲ့ဒီလိုပြောပြပေးမယ်ပုံမှန်အဖြစ်တော့ကျွန်တော်ဒီလိုမျိုးမှဖြစ်နေပြီ email မသိဘူး password မသိဘူးဖုန်းနံပါတ်လည်းလုံးဝမသိလို့ဆိုတော့လုံးဝပြန်ဝင်လို့မလွယ်တော့ဘူးပြန်ဝင်လို့လည်းမရတော့ဘူးပေါ့နော်အဲ့လိုချင်းနေမျိုးရုံးမှဆိုရင်တော့ကျွန်တော်တို့အသစ်ဖွင့်ပြီးတော့အသစ်သုံးလိုက်တာပဲကောင်းတယ်ပေါ့နော်ဆိုတော့ဒီလိုမျိုးဒါပေမဲ့လည်းဒီလိုမျိုးအခြေအနေမျိုးမှာကျွန်တော်ပြန်ပြီးဝင်ခြင်းနဲ့နီးလေးဝင်လို့ရမယ့်နီးလေးလည်းရှိနေပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့ဒီလိုမျိုးဖြစ်နေမယ်ဆိုရင်လိုက်ကြည့်ပေးပါကိုလက်ရှိကြုံတွေ့နေရတာပဲဖြစ်ဖြစ်နောက်တစ်ချိန်မှာအရေးပေါ်ဖြစ်လာမယ့်အခြေအနေမျိုးမှာပဲဖြစ်ဖြစ်ကိုသိနေဖို့အတွက်လိုက်ကြည့်ပေးပါကဲဆိုတော့ဒီလိုမျိုးအခြေအနေမျိုးရောက်ပြီဆိုရင်ကျွန်တော်ပြန်ဝင်မဲ့အခြေအနေမှာကျွန်တော်လိုအပ်ချက်လေးတစ်ခုပဲလိုအပ်တယ်မိတ်ဆွေတို့အနေနဲ့ Facebook သုံးပြီဆိုကြတဲ့ Messenger လည်းသုံးမယ်လို့ကျွန်တော်မျှော်လင့်တယ်ကျွန်တော်တို့မိတ်ဆွေတို့အရင်တော့ကို login ဝင်ခြင်းတဲ့ account နဲ့ကျွန်တော်တို့မိတ်ဆွေတို့အနေနဲ့ Facebook သုံးပြီးတော့ Messenger လည်းတွဲပြီးသုံးခဲ့မယ်လို့လည်းကျွန်တော်မျှော်လင့်တယ်အကြောင်းမလို့အဲ့လိုခြေနေမျိုးမှာမိတ်ဆွေတို့အနေနဲ့ Facebook account က Facebook application မှာ logout ထွက်မိတော့လည်းပဲ Messenger မှာကြံနေဦးမယ်ပြောချင်တာကတော့ပေါ့နော်မိတ်ဆွေတို့အနေနဲ့ Messenger မှာကိုယ့်ရဲ့ Facebook account နဲ့ login ဝင်ပြီးသားဖြစ်နေရမယ်လို့ပြောတာပါအဲ့လိုမျိုးလေးကြံနေရမယ်အဲ့ဒါမှသာလျှင်ဒီနည်းကအသုံးပြုလို့ရမှာဖြစ်ပါတယ်ဆိုတော့လိုက်လို့ကြည့်မယ်ကဲခုလောလောဆယ်ကျွန်တော် Messenger ကိုကျွန်တော်သွားမယ်ကျွန်တော် Facebook မှာကျွန်တော်ကတော့ကိုယ့်ရဲ့မှာ account ကဝင်လို့မရဘူးလို့ပဲထားပါတော့เนาะမသိဘူးအကြောင်းမလို့ကျွန်တော် Messenger မှာတော့ကျွန်တော်ရဲ့ account လေးကဝင်နေသေးတယ်ဒီလိုချင်းနေမျိုးမှာဆိုရင်မိတ်ဆွေတို့အနေနဲ့ဒီနေ့ကအသုံးချလို့ရတယ်ကဲဆိုတော့စလိုက်ကြအောင်ကဲဘယ်နေရာသွားမလဲတစ်ချက်သွားလိုက်မယ်ပေါ့နော်ကျွန်တော်တို့ profile ကိုသွားမှာပေါ့နော်ဒီ take က profile down မှာရှိရ play က profile down လေးသွားလိုက်မယ်သွားပြီးရင်တော့ကျွန်တော်တို့ရှည်ဝင်ပြောတော့အောက်ဆုံးဆွဲချပြီးရင်ကျွန်တော်တို့ account city ကိုသွားမယ်တွေ့တယ်နော်ဒီမှာ account city ကိုသွားမယ် okay account city သွားပြီးပြီဆိုရင်ကျွန်တော်တို့ဒီမှာပုံမှန်အဖြစ်တော့ကျွန်တော်တို့ Facebook မှာဆိုရင်တော့ setting and privacy ပါဗျာ setting and privacy သွားပြီးရင်ကျွန်တော်တို့ဒါ Facebook ရဲ့မှာဒါ setting ဘိုင်းလေးကိုရောက်သွားတဲ့ပုံစံလေးပါပဲဒါကို Facebook setting ကိုကျွန်တော် Facebook application ကဝင်မဲ့နဲ့ဒီ Messenger နဲ့ဝင်တဲ့ပုံစံလေးဖြစ်တယ်ပေါ့နော်ကဲဆိုတော့ဒီညမှာရောက်သွားပြီဆိုတော့ကျွန်တော်တို့အနေနဲ့ဒီမှာလုံးတင်တာလေးလောက်ရတော့မယ်ဆိုတော့ကျွန်တော်တို့ personal information တွေကိုတစ်ချက်သွားမယ်ပေါ့နော် okay ပြီးရင်ကျွန်တော်တို့ email တွေ password တွေပြောင်းတာကတော့ဘယ်နေရာမှာလဲဆိုရင် email တွေ phone number တွေထည့်တာတော့ပေါ့နော်ထည့်တာကဒီ contact info ဆိုတဲ့ဒီဒုတိယဟာလေးက contact info ဆိုတဲ့ဟာလေးပဲထည့်တာဆိုတော့မဲကျွန်တော်နေဒီမှာကို phone number တွေတွေ့လိမ့်မယ်ဒီ phone number တွေ email တွေကမဲကျွန်တော်နေတဲ့ကိုမှတ်မိတဲ့ဟာတွေဖြစ်နေမယ်ပေါ့နော်ကဲဆိုတော့ကျွန်တော် add phone number ကိုပဲကျွန်တော်အသစ်ထည့်ပြမယ်ပေါ့နော်ဖုန်းနံပါတ်အသစ်ထည့်မယ်ဒီလိုတစ်ထည့်တဲ့အခါမှာကျွန်တော်တို့ဒီမှာမြန်မာကိုရွေးပေးရမယ်ရွေးပြီးပြီးကျွန်တော်ဒီမှာဒီဖုန်းနံပါတ်လေးကိုရွေးပြရမယ်နော်ဒီဖုန်းနံပါတ်ရွေးတဲ့နေရာရေးတဲ့နေရာမှာရှေ့ဆုံးက6တလုံးထည့်ပေးရမယ်ပြီးမှကိုယ့်ရဲ့ဖုန်းနံပါတ်အပြည့်စုံထည့်ရမယ်ပေါ့နော်โอเคဖုန်းနံပါတ်ထည့်ပြီး continue နှိပ်လိုက်ပေါ့နော်နှိပ်ပြီးသွားပြီဆိုရင်တော့ဒီသူကကိုယ့်ရေးလိုက်တဲ့ဖုန်းနံပါတ်စီကိုသူကကုတ်နံပါတ်ရေးခိုင်းတယ်ဒီကုတ်နံပါတ်လေးကိုသူကဒီ SMS ကနေတဆင့်ပို့လိုက်မယ်ပို့ပြီးဒီမှာကိုကရေးပေးလိုက်ရင်ရပြီအဲ့ဒါဆိုရင် confirm လေးနှိပ်လိုက်မှန်ရင်တော့ဖုန်းနံပါတ်ထည့်တာအောင်မြင်သွားပြီလို့ပြောလို့ရတယ်ပေါ့နော်ကဲဆိုတော့ဖုန်းနံပါတ်အသစ်ထည့်ပြီးသွားပြီကဲအဲ့လိုမျိုးဆိုရင်ကျွန်တော်ဖုန်းနံပါတ်ကိုဖုန်းနံပါတ်ထည့်ပြီးသွားပြီဒီ SIM ကတ်ကိုဒီ SIM ကတ်ကလည်းကိုဖုန်းထဲမှာရှိတယ်ပေါ့နော်ကဲအဲ့ဆိုတစ်ချက်လောက်ပြန်ထွက်မယ်ပေါ့နော်โอเคထပ်ပြီးကျွန်တော် account city လေးပြန်ဝင်မယ် city ပြန်ဝင်ပြီးတော့ကျွန်တော်တို့လောက်ကမှာတော့ဒီကတော့ password ပြောင်းမယ်ပေါ့နော် password ပြောင်းမယ်ဆိုတော့ခုနက personal information ထဲမှာလောက်ရတဲ့ဟာခုကျတော့ security and login မှာလောက်ကမှာဖြစ်တယ် password ပြောင်းတာပေါ့နော်အောက်လေးနည်းနည်းလေးဆွဲချမယ်ဆွဲချပြီးကျွန်တော် chain password လေးနှိပ်မယ်ပေါ့နော်โอเค chain password လေးနှိပ်မယ်နှိပ်ပြီးတော့ဒီမှာတွေ့တာကတော့ပုံမှန်အဖြစ်တော့ current password new password retype password ပေါ့နော်ထိဆို current password တော့ကိုယ်လက်ရှိ password ဖြစ်ရေးရမှာဖြစ်တယ်အဲ့ဒါမှသာလျှင်လက်ရှိ password မှန်မှသာလျှင်နောက်ထပ်အသစ်နဲ့ဒုတိယဒါတွေအကုန်လုံးပြန်ရေးလို့ရနိုင်မှာဖြစ်ပါတယ်ကိုကတော့အခုဖြစ်နေတဲ့ပြဿနာအခုလက်ရှိကိုယ့်ရဲ့လက်ရှိ password ဘာမှမသိဘူးပေါ့ဗျာအဲကြောင့်မလို့ဘာမှမသိတဲ့ password ကိုရေးဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးအဲဆိုတော့ကျွန်တော်တို့လုပ်လို့ရတာကတော့ဒီအောက်မှာ forgotten password ပဲနှိပ်လို့ရမှာဖြစ်တယ်အောက်က forgotten password ကိုနှိပ်မယ်နှိပ်ပြီးသွားပြီဆိုရင်အခုဒီကြမှာဒါဒီကြမှာဒီလိုမျိုးဖြစ်တာပေါ့နော်ဖုန်းနံပါတ်ကရှိတယ်ဟုတ်လဲဆိုတော့ခုနလေးကျွန်တော်ထည့်လိုက်တဲ့ဖုန်းနံပါတ်လေးရှိတယ်လေအဲဖုန်းနံပါတ်လေးကိုကျွန်တော်ဒီမှာရွေးပြရမယ်ဒါဒုတိယဟာတော့ကျွန်တော်ဖုန်းနံပါတ်ခုနကထည့်လိုက်တဲ့ဖုန်းနံပါတ်လေးပေါ့နော်အဲ့ဒါလေးကိုရွေးလိုက်မယ်ရွေးပြီးမှကျွန်တော် continue လို့နှိပ်လို့ရမယ်ဆိုတော့ဒီကျွန်တော်ခုနကထည့်လိုက်တဲ့ဖုန်းနံပါတ်ကိုပဲကျွန်တော်နှိပ်လိုက်မယ်နှိပ်ပြီး continue သွားမယ်ကဲလိုမျိုးမှာဆိုရင်တော့သူကတော့ကုတ်နံပါတ်ပို့လိမ့်မယ်ပေါ့နော်ကုတ်နံပါတ်ကဘယ်လိုပို့မလဲဆိုရင်ကျွန်တော်ခုနကကျွန်တော်ထည့်လိုက်တဲ့ဖုန်းနံပါတ်စီကိုပို့လိမ့်မယ်ခုနလိုလေးပဲအဲ့လိုအခါမျိုးပို့လိုက်တဲ့အခါကျမှကျွန်တော်တို့ဒီမှာ password လေးsorry ကုတ်နံပါတ်ကိုဒီထဲမှာရေးပေးရမယ်ပြီးရင် continue လေးနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့
ဘယ်စီရောက်သွားမလဲဆိုရင်ကျွန်တော်တို့password ပြောင်းတဲ့နေရာကိုရောက်သွားမှာပေါ့နော် password ပြောင်းတဲ့နေရာကိုရောက်သွားလိမ့်မယ်ရောက်သွားပြီးရင်ကိုကြိုက်တဲ့ password လေးပြောင်းလိုက်အဲ့ဒါဆိုရင်ရပြီအဲ့ဆိုတော့မိတ်ဆွေတို့အနေနဲ့ကိုအင်တာနက်ကိုပိုင်ပြန်ပြီးတည်သွားတဲ့ဟာတော့ password အသစ်လည်းမိတ်ဆွေတို့နဲ့တည်သွားမယ်ပြီးရင်ဖုန်းနံပါတ်ကိုလည်းတည်သွားလိမ့်မယ်အဲ့ဒါဆိုရင်ကိုlogin ဝင်လိုက်တဲ့အခါမှာအဲ့တော့မိတ်ဆွေတို့အနေနဲ့လက်ရှိရသွားမယ့်အရာကတော့ဖုန်းနံပါတ်အသစ်ထည့်တာဖြစ်တဲ့အတွက်ဖုန်းနံပါတ်လည်းတည်သွားပြီcurrent password ကိုလည်းပြောင်းလိုက်တာဖြစ်တဲ့အတွက်မိတ်ဆွေတို့ new password ကိုလည်းတည်သွားပြီ login ဒါရင်းနဲ့ပဲဝင်ထည့်လိုက်တော့ရသွားလိမ့်မယ်ကဲအားလုံးကိုကျေးဇူးတင်တယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်ဒီလိုမျိုးလေးတွေလည်းနောက်ထပ်ဗီဒီယိုပြန်တွေ့မယ်ပေါ့နော်ကဲမိတ်ဆွေတို့နဲ့မေးခွန်းလေးတွေရှိတယ်ဆိုရင် comment မှာတွေ့ချင်တယ်ကျွန်တော်ရဲ့ YouTube channel လေးကိုသဘောကျတယ်ဆိုရင်တော့ subscribe လေးနှိပ်ခဲ့ကျွန်တော်နေပညာနဲ့ပတ်သက်တဲ့ဗီဒီယိုတင်ပေးတယ်နေပညာကိုစိတ်ဝင်စားရဆိုရင်တော့ subscribe နှိပ်တင်တယ်လို့ကျွန်တော်မိတ်ဆွေတို့ကိုတိုက်တွန်းချင်ပါတယ်ခုချိန်ထိကြည့်ပေးနေတဲ့မိတ်ဆွေတို့တယောက်ချင်းစီကိုကျေးဇူးတင်တယ်ကျွန်တော်အနေနဲ့ဒီ second YouTube channel လေးတစ်ခုထောင်ထားတာရှိပါသေးတယ်အဲ့ဒါကတော့ 𝚃𝚑𝚊𝚗𝚒 ဆိုတဲ့ Minecraft video လေးတွေတင်ပေးတဲ့ channel လေးဖြစ်တယ်ပေါ့နော်မိတ်ဆွေအနေနဲ့ကတော့ Minecraft video လေးတွေကိုကြည့်ရတာကြိုက်တယ်ဆိုရင်ကျွန်တော် YouTube channel လေးစီကိုလည်းတစ်ချက်လာခဲ့ကြည့်ပါအောင်လို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ကျွန်တော်လင်းလေးလည်းချပေးထားမယ်ပေါ့နော်အားလုံးကိုကျေးဇူးတင်တယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်